โอเคอารုံ aye, aro, းม um ien, no ั้ยม so, so ิงราบาดิตะคอกมารอแอคชั่นเวฟอะบองอึมยอนซอยินยินเนี่ยเลียะสุดะตราโกลีลัยะมาเปนผิดบาดิตราเยอะไทเบยก็รอกุนุกาเปียวเกดดิโลญูเบยินยินเนี่ยเลียะปอเนาะอะโคเรียโลก็รออึมยอนซออึมยอนซอ ဥမြန်သာအကြောတွေ example လေးတွေကိုတစ်ချက်ကြည့်စီလိုက်အောင် action verb အပောက်ဥမြန်သောရင်ရင်နဲ့လျက် action verb ကအတက်နဲ့ဆိုရင်ဥမြန်သောနဲ့ပြောင်းရမှာဖြစ်ပြီး action verb ကတရနဲ့ဆိုရင်တော့မြန်သောနဲ့ပဲပြောင်းရမှာဖြစ်ပါတယ်အဲဒီတရာကိုမလေ့လာခင်မှာအရင်ဆုံးပြန်ပြီးတော့ကြည့်တဲ့နဲ့တရာပေါ့เนาะအဲ့တကူကတော့ verb verb ပေါ ဥမြန်ဆိုတဲ့သဒ္ဒါလေးပဲဖြစ်ပါတယ်။ဒါအရှိန်အုံကကျွန်တော် share လုပ်ပေးခဲ့ပူတယ်။ဥမြန်ဆိုတဲ့သဒ္ဒါပါเนาะ။ဆိုတော့အဲ့ဒီဗီဒီယိုကလစ်လေးတစ်ခေါက်လေးပြန်ပြီးကြည့်စေခြင်းပါတယ်။သူ့ရဲ့အထိပယ်ကတော့လှရင်ယင်ဆိုတဲ့အထိပယ်ဖြစ်ပါတယ်။ဒါပြလို့ပြန်ကြည့်ကြိုင်းတာလဲဆိုတော့เจ้าသားတွေကဒီဥမြန်နဲ့ဥမြန်စောเนကိုဒီတစ်ခေါက်ဗီဒီယိုမှာတင်ကြမှာဥမြန်စောเนအရင်အတင်ခဲ့ပေးပြုတယ်။ဒီဥမြန်ဆိုတဲ့သဒ္ဒါနှစ်ခုကိုခဏခဏ မှားကြရတယ်ဗောနဥမြောင်းကကြတော့လျင်ရင်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥမြန်စောကကြတော့တစ်ခုခုကိုလှုပ်ရင်းနဲ့နောက်တစ်ခုကိုတွဲလှုပ်နေတယ်ဆိုတဲ့အဓိပ္ပာယ်မျိုးမှအသုံးပြတဲ့သဒ္ဒါဖြစ်ပါတယ် example လေးတစ်ချက်ကြည့်ကြည့်ရအောင်နော်ထမင်းစားရင်းနဲ့ TV ကိုကြည့်ပါတယ်ထမင်းလဲစားနေရင်းနဲ့ TV ကိုလည်းတစ်ဖက်မှာကြည့်နေတယ်ပြောချင်တာကဒီကိစ္စရဲ့နှစ်ခုကိုတပြိုင်နက်တည်းတစ်ခါတယ် 12လောက်နေတဲ့အခါမှာအတုံးပြူတဲ့ထမင်းစားရင်တီဘီကြည့်တယ်။ဟဲ့ထမင်းစားရင်နဲ့တီဘီကြည့်တယ်။စားစံပေတံနဲ့ကြောရင်တော့ထမင်းစားလျက်ပေါ့။နော်ထမင်းစားလျက်တီဘီကြည့်တယ်။ထမင်းစားရင်နဲ့တီဘီကြည့်တယ်။ထမင်းစားရင်တီဘီကြည့်တယ်ဆိုတော့အမူးယာနှစ်ခုကိုတပြိုင်တည်းထွက်တဲ့အခါမှာအတုံးပြူတဲ့ ตระบัตรตันဖြစ်ပါတယ်ဒီဥမြောင်းကຈະတော့လှင်ယင်ဆိုတဲ့ตระပါเนาะဆိုတော့အဲ့ဒါလေးကိုတော့ဗီဒီယိုမှာပြန်ပြီးတော့ taught ကြည့်ပြပါပြန်လေ့လာပြပါဆိုတော့အဲ့ဒီနှစ်ခုကလုံး वा မတူပါဘူးနှစ်ခုကယော်ပြီးမှຕົงလို့မရပါဘူးเนาะဥမြောင်းနဲ့ဥမြောင်းซอเนี่ยနှစ်ခုကမတူပါဘူးကဲဟုတ်ပြီအားကျွန်တော်ဒီဥမြောင်းซอตระလေးကိုဆက်ပြီးတော့ example လေးနဲ့လေ့လာကြည့်ရအောင်သမင်းစာရင်းเนี่ย TV ကိုကြည့်ပါတယ်အတတ်နိုင်ဆုံးဥမြောင်းซอเนี่ยကတ်မဲ့ตระเนี่ยဆိုရင် мян ซอเนี่ยကတ်မဲ့လို့ပြောခဲ့တယ်เนาะအဲ့တော့ example လေးကို 고리아로 파지밤에 밥을 먹으면서 TV를 봅니다. 밥을 먹으면서 TV를 봅니다. 밥을 타 담고 먹으면서 사진에 담고 사진에 TV를 TV고 봅니다. 지바래. 아내나 내려가마 마다단이네 소방에 바사고이밤에 봅니다. 봅니다. 아로 엄마가로 샌드야드이네 떠친 소래. 우리 언니는 피아노를 치면서 노래를 해요. 우리 언니는 피아노를 치면서 노래를 해요. 우리 언니는 아로의 엄마가로리냐마 언니로통하다가ဖြစ်တဲ့အတွက်ကြောင့်မလို့다ပြောတဲ့두가메인글이ဖြစ်바리며เนาะ그래서메인글이아베메인글이အချင်းချင်းအ마로거진တဲ့အခါမှာ언니로통화받매ယောက်지리되가로아마로통진이เนาะ누나로통화받매เนาะ누나그래서우리언니는나로아마가더피아노를피아노고산디야고치면서띠진네노래를특징고해요노래를해요특징고 소래아라치다피아노를치다가산디아고디디치가따라내베송나ဖြစ်တဲ့ကြား мян 서내갖다라ဖြစ်바래치면서디인네디려ဟော비เนาะ나도구까마웅인네폰뭐됴바네아니에많아래까마웅인폰뭐됴네아니에많아래나저러고됴래เนาะ운전하면서전화하지마세요위험해요 운전하면서 전화하지 마세요. 위험해요. 운전하면서 운전하면서 까마위에 전화하지 마세요. 전화하지 마세요. 손에 몐바네. 나가 하려오 일단 구다러 운전하면서 저위 피더바메. 나가 하려오 일단 구와러 전화하지 마세요. 소위 피더바바나 전화 소위 일단 구와바메. 전화하지 마세요.

지디 보면서 찌지 네 받다 라칸디 받으면서 라칸지 네 부르다 떨치 소리 부르면서 떨치 소리 네 읽다 사파디 읽으면서 사파인네 라다단이의장애의 가가 아래 어떤 구화로 읽으면서 읽으면서 사파이엔네 기다리다 사운디 기다리면서 사운디엔네 기다리면서 사운디엔네 듣다 나타운디 들으면서 나타운디엔네 들으면서 နားထောင်ရင်းနဲ့ဒီနေရာမှာဒါအတက်ကနေလာတက်ချိန်သွားတာဒါဗာဝေဒန်နဲ့တွေ့တဲ့အခါမှာချွင်းချက်ဖြစ်တဲ့အတွက်ကြောင်းเนาะဒါချွင်းချက်ခုနှစ်မျိုးထဲမှာပါဝင်နေဒါအတက်ကနေလာတက်ကိုဗာဝေဒန်တရားနဲ့တွေ့တဲ့အခါမှာလာအတက်ကိုချိန်တဲ့ချွင်းချက်ဆက်လုံးဖြစ်တဲ့အတွက်ကြောင်းမို့လို့ဒါအတက်ကနေလာတက်ကိုပြောင်းသွားတာဖြစ်ပါတယ်အကယ်၍ចောင်းသားကဒီလာအတက်ပြောင်းသွားတာကိုနားမလဲဘူးဆိုရင်ဟိုးအရှိရှေ့တုံးက sharing လုပ်ပေးခဲ့တယ်တင်ကြားပေးခဲ့ဘူးလေ တွင်ချက်ခွနမျိုးဆိ er y, ုတော့ဗီဒီယိုခွနပုတ်ကိုပြန်ပြီးတွက်ကြည့်ပြပါเนาะဂုံဘူးဟာတာစာလီလာတီဂုံဘူး하면서စာလီလာယင်းနဲ့ဂတ်တာလန်လျှောက်တီဂေါ်ရုမြန်ဆာလန်လျှောက်ယင်းနဲ့ဒီနေရာမှာလဲအိုက်တိုင်းမှာဒါအတက်ကနေလာအတက်ချိန်သွားတယ်တွင်ချက်စကလုံးဖြစ်တဲ့အတွက်ကြောင့်မို့လို့ဂေါ်ရုမြန်ဆောဆိုပြီးဖြစ်သွားတာဖြစ်ပါတယ် 울다무디울면서무우인네ဒီနေရာမှာ라အတတ်နဲ့သုံးနေဟာအတတ်နဲ့သုံးထားတာပဲဘာလို့ဥမြန်စောနဲ့မကတ်တာလဲဆိုပြီးတော့မေးစရာတစ်ခုရှိတယ်라အတတ်နဲ့သုံးတဲ့ကြိယာတွေရာလေချွင်းချက်ထဲမှာပါပါတယ်ချွင်းချက်ခုနှစ်မျိုးတွေရာတစ်မျိုးအပါဝင်ဖြစ်ပါတယ်라တတ်နဲ့သုံးတဲ့ကြိယာတွေကိုတရာနဲ့သုံးတဲ့တရာနဲ့ပဲကဲအောင်မှာဖြစ်တဲ့အကြောင်းမြန်စောနဲ့ပဲကတ်ထားတာဖြစ်ပါတယ်울면서무우인네 짓다디싸우디지우면서디싸우옌네ဒီနေရာမှာလဲအတိုက်တိုင်းမှာပဲစအတတ်နဲ့ဆုံးတဲ့ကြိယာတွေကခြွင်းချက်ဖြစ်ပါတယ်ဗာရေတန္တရာ ई နဲ့တွေ့တဲ့အခါမှာစအတတ်ပြောက်သွားမှာဖြစ်ပါတယ်ခြွင်းချက်ခုနှံမျိုးမှာပြန်ပြီးတော့လေ့လာနိုင်ပါတယ်지우면서디싸우옌네만들다ဖြူလौ디만들면서ဖြူလौ옌네ဒါခြွင်းချက်ပါပဲ လာ <rul> းအတန်းနဲ့သုံးတဲ့ကြိယာကချွင်းချက်ပါပဲမန်ဒရမြန်စောပြုလို့ရင်းတဲ့ဒို့တာကုနီဒီတို့ဦးမြန်စောကုနီရင်းတဲ့တို့ဦးမြန်စောကုနီရင်းတဲ့အဲဒီဇလုံးကလဲအဲဒီအတိုင်းပါပဲเนาะဘာအတန်းနဲ့သုံးတဲ့ကြိယာတွေရာလဲချွင်းချက်သက်ကလေးမျိုးဖြစ်ပါတယ်ဘာဝေဒန်တရာနဲ့တူတဲ့အခါမှာဘာအတက်ကနေဦးကိုပြောင်း와มาဖြစ်ပါတယ်အဲအတွက်ကြောင့်မလို့တို့ဦးမြန်စောဆိုပြီးပြောင်းသွားတာဖြစ်ပါတယ် အဲ့ကျွန်တော်တို့ဒီတရားလေးမှာဆောင်းရံရှောင်းရံလေးတွေကိုတစ်ချက်ဆက်ပြီးတော့လေလံကြည်အောင်အဲ့တော့တစ်ခုခုကိုလှုပ်ရင်းနေနောက်တစ်ခုခုလှုပ်တယ်ဆိုတဲ့ဟာကတကယ်တော့ तू อ่ะအရှိမအသုံးပြထားတဲ့ရေးထားတဲ့လူကတက်ရောက်သေးဖြစ်ရပါမယ်ဒီအเจ้าကြီးနှစ်ခုကိုတပြိုင်တည်းထဲလှုပ်တယ်ဆိုတဲ့ရင်းနေဆိုတဲ့တရားကိုအသုံးပြတဲ့အခါမှာအရှိက subject ကတူရပါမယ် နော်အရှေ့က subject ကတူရပါမယ်တယောက်သေးပြရပါမယ်ဒီဝါကျမှာဆိုလို့ရှိရင်တော့မင်းစုကတချင်းဆိုရင်းနဲ့နော်ဂျေကျွန်းကတော့ဆန်တရာတည်အဲ့တော့မင်းစုကတော့တချင်းဆိုနေတဲ့ဂျေကျွန်းကတော့ဆန်တရာတည်တယ်အမင်းစုကလည်းတချင်းဆိုနေပြီပထမမှာဂျေကျွန်းကလည်းဆန်တရာတည်နေတယ်ဒီနှစ်ယောက်ကနှစ်ယောက်ကတော့ပြိုင်တူအတူတူလုံးနေတာမှန်ပင်မြှဉ့်ဆောတရာကိုတုံးလို့မရပါဘူးဘာဖြစ်လို့လဲဆိုတော့မြှဉ့်ဆောတရာက subject တူရပါမယ်အဲ့တော့တစ်စုံတစ်ယောက်ထဲကပဲဒီ គេសាយែអ្នកគូក៏ដបាយណែទេលុដេលុပြောတဲ့အခါមកវិញទៅនោះបានដែរលុណាយោកកគេសាយអ្នកគូក៏អឌូដូលុនីទេសូរេអខាម៉ារអ៊ុញញនសោតតារគូតនោះមិនបានបូអើលរទីណាម៉ាសូរីមិស៊ូស៊ីនននរេរលហើយមិស៊ូស៊ីននពីអានូលុឈិមនីតាសូរេវ៉ាជាកម៉ាបានដែរបើប្រល័យលើសូរអីជាមិស៊ូស៊ីសូរេអាប់ជេននេអណៅកជេជ៊ុនស៊ីសូរេអាប់ជេននេអ្នកគូកដាម៉តូបានណូម៉តូតែអត់ចាំមិនលូ ဥ мян စောစတဲ့ဒါကိုတုံလို့မရပါဘူး။အကယ်၍တုံးကျင်တာမျိုးဆိုရင်တော့အကယ်၍ထားပါတော့ examer အဖြစ်မင်းစုကတယောက်တည်းကပဲမင်းစုတယောက်တည်းကပဲတချင်းဆိုနေရင်းနဲ့စန္ဒယားတီးနေတယ်ဆိုတဲ့အခြေအနေမှာဆိုရင်တော့တုံးလို့ရပါတယ်။အဲ examer လေးကိုဖတ်ကြည့်ရအောင်။မင်းစု씨는노래를하면서피아노를칩니다။နော်။ဒါမင်းစု씨ကပဲ피아노ကို 디니라바보노 샌디야구 디니라바 소인 라디냐마 저 민수 씨는 오비안 비어라오고 그나그베니에 자표케로야 알바노 민수 씨는 노래를 하면서 피아노를 칩니다. တချင်းဆိုရတဲ့သူကလည်းမင်းစုပဲဆန်ရတည်းရတဲ့သူကပဲမင်းစုပဲဒီဝါကျတချောင်းလို့မှာအရှိရလူဘောအနောက်ကလူရောကဒါ subject ကအတူတူပဲဖြစ်တဲ့အတွက်ကြောင့်မလို့နောက်ကဟာကိုနောက်က subject ကိုထည့်မရေးတော့ပဲနေအဖြုတ်ချလိုက်ရင်လည်းရတယ်ဒါပေမဲ့ပြောချင်တာကမင်းစုကတယောက်เทဖြစ်တဲ့အတွက်ကြောင့်တယောက်เทကပဲဒီအမူယာနှစ်ခုเนาะကိစ္စရဲ့နှစ်ခုကိုတပြိုင်တည်းထဲလို့တာဖြစ်တဲ့အတွက်ကြောင့်မလို့ subject 2ရဲ့အတွက်ကြောင့်မို့လို့ဒီနေရာမှာဥမြန်စောကိုတွုံးလို့ရပါလေဒါမှန်ပါလေနော် ဟုတ်ပြီအကဲ၏မင်းစုကတော့တချင်းဆိုနေတုံးမှာဂျေဂျွန်းကတော့ဆန်နောတီးနေတယ်လို့ဝัจကျရေးနေတာမျိုးဆိုရင်တော့ဥမြွန်စောတရားကိုမတုံးမဲနဲ့ဘာတရားကိုတုံးရမလဲဆိုတော့အနန်ဒုံဂန်ဆိုတဲ့တရားကိုတုံးရပါမယ်ဒုံဂန်အတော်အတွင်းအနန်ဒုံဂန်ဒဲအတော်အတွင်းเนาะဒဲအတော်အတွင်းဆိုတဲ့ဒီနန်ဒုံဂန်ဆိုတဲ့တရားကိုအသုံးပြုသင့်ပါတယ်အဲဆမ်မဲလေးကိုဖတ်ကြည့်ရအောင်မင်းစု씨는노래를하는동한 แจจุนช pues so ีเน่เป so ียโนรึจ nah. ิมนีรามินซูชีกาโรตะชิงโกโซนีดงโซนีดงโซนีเดอตออตเวนดิโลเดบแหมยวาเนาะเออมินซูชีกาโรตะชิงโกโซนีดงโซนีเดอตออตเวนแจจุนชีกาโรเปียโนโกตีบาเดอะดิโลปโยยินเนาะยาบาเดเนาะหอบปาบิอะโซเมสเซจินากาดิสไลด์ลีมาปโยจินากากาโรดิอุมยอนซอซอเรตะรากาซับเจกตตูยาบามะ အရှိဝါကြနဲ့အနာဝါကြတွေကိုဒီလုံနေလက်ရက်လုံနေရင်းဆိုတဲ့တရာကိုတုံးကျင်တယ်ဆိုရင်ဥမြဆောဆိုတဲ့တရာကိုတုံးကျင်တဲ့အခါမှာအရှိဝါကြကိုအနာဝါကြကို subject တူရပါမယ်။ဒါလေးကိုမှတ်ထားရမယ်နော်။ subject မတူရင်ဆက်လို့မရပါဘူး။နောက်တစ်ခုဒီဥမြဆောဆိုတဲ့အရှိမှာ verb 2မကက်ရပါဘူး။ဥမြဆောဆိုတဲ့တရာရဲ့အရှိမှာ verb 2မကက်ရပါဘူး။ အော်ပြောချင်တာတော့ထားပါတော့မှာမနေကမင်ဆူကတော့တချင်းကိုဆိုခဲ့ရင်းနဲ့ပီယန်နိုကိုတီးခဲ့တယ်ဒါမျိုးမပြောရပါဘူးပြောချင်တာကဥမြန်စော်ရဲ့အရှိမ verb 2နဲ့ရေးလို့မရပါဘူးအော်ဂျဲမင်ဆူရှိနေ노래를했으면서피아노로쳤습니다ဆိုတဲ့အတုံးလုံးကမှားပါတယ်အဲ့တော့ verb 2နဲ့ပြောချင်တာမျိုးဆိုရင်တော့ဒုတိယဝါကျเนาะဒုတိယအခြေအနေမှာရှိတဲ့စလုံးကိုပဲ verb 2နဲ့ပြောရပါမယ်

우면서의아시마52내예로메야바고오케이바아서저러우리나우타엑셈플리디차찌지야오디기다고짜이라오케이다자오디기다고나타오인네사롯바레래เนาะ짜이바레보리짜이바레다자오무로디기다고나타오인네사롯데루벼타바레เนาะ음악을좋아해요음악을좋아해요마가아레우탄쿠바메음악 음악을 듣기다고 좋아해요? 짜라 네, 그래서 음악을 들으면서 공부를 해요. 네, 그래서 음악을 들으면서 공부를 해요. 네, 혹에 그래서 다자 음악을 듣기다고 들으면서 나타나네 공부를 해요. 사, 록바래. 마니아 아미아지 록쇼케라. 혹에 아라장 샌드위치 사인에 알로로 케대 샌드위치 사인에 알 케대 알로로가 양식도 해도 되 물론 다 탐멸사고랑 딱딱 아찔한 음식도 해도 되잖아 알로로는 샌드위치 사인에 알로로 케대 어제 많이 바빴어요 네 그래서 샌드위치를 먹으면서 일했어요 네 그래서 샌드위치를 먹으면서 일했어요 네, 헉에 그래서 다죠. 샌드위치. 샌드위치. 아, 드드라단리가 바용라고 베소인 야바레. 샌드위치. 샌드위치. 샌드위치를 샌드위치고 먹으면서 사이네에 이랬어요. 알로록케데. 자, 이녀마 무니야 아짱야오 보여다라 만네. အတိတ်ကာလအကြောင်းအရာကိုပြောခဲ့တာပေါ့နော်52နဲ့ပြောခဲ့တယ်။ရည်တဲ့ဆော့ရအလုတ်လုပ်ခဲ့တယ်မှာပဲ52နဲ့ကတ်ထားပါဗါရ။အရှိကစားပြီဆိုတဲ့ဇာလုံးကတော့ဥမြွန်စောနဲ့깟ရမှာဖြစ်တဲ့တရား52နဲ့မကတ်ထားပါဘူးနော်။အားလေးဒီချက်တတိပူမီစီလို့ပါတယ်။နောက်ဆုံးတစ်ခုကြည့်ရအောင်။အခုတလောဘာကြောင့်ပြမှန်းတာလဲ။ចောင်းတက်ရင်နဲ့အချိန်ပိုင်းအလုတ်ကိုလုတ်တယ်။ဒါကြောင့်ပြမှန်းနေ။ ဒီနေရာမှာပြောချင်တာတစ်ခုရှိတယ်အဲ့ဒါက봐လဲဆိုတော့အရှိရှေ आ, ့မှာကျွန်တော်ပြခဲ့တဲ့ example လေးတွေကတထိုင်နဲ့အတော့အတွင်းမှာအလောက်လောက်ရင်းနဲ့စံကျွတ်စားခဲ့တယ်လို့เนาะအလောက်လောက်ရင်းနဲ့စံကျွတ်စားခဲ့တယ်လို့စားလောက်ရင်းနဲ့တချင်းသားထောင်းနေလို့เนาะတချင်းသားထောင်းရင်းနဲ့စားလောက်တယ်လို့အာတချင်းစူရင်းနဲ့စံတရားတီးတယ်လို့စသဖြင့်အာရေချိုးရင်းနဲ့ဟလာ သင်းဆိုတယ်တို့မဆသဖြင့်ပါနော်ဒီလိုမျိုးတထိုင်နဲ့အတော့အတွင်းမှာနှစ်ခုကိုတပြိုင်တည်းထဲလုတဲ့အခါမှာလေးဥမြဆောကိုတုံးလို့ရပါတယ်နောက်တစ်ခုကကြတော့ဒီနောက်ဆုံးမှာကျွန်တော်ဒီနောက်ဆုံးဆက်လိုက်လေးမှာရှင်းပြထားတဲ့ example တွေရကြတော့ကြောင်းတက်ရင်းတဲ့အချိန်ပိုင်းလှုပ်လှုပ်တယ်ဆိုတဲ့ဟာကအခုဒီခနာဒါလေးအခုပြောနေတဲ့အတော့အတွင်းမှာပဲဟောလှုပ်နေတဲ့အချိန်2ခု မဟုတ်ဘ no? ူးပေါ့လ e ေနော်အရ no? ှင်းမှာတော ru, no? so, ့အလုတ်လု And, o, ံ do, းရင်းနဲ့ဆံထွေးစားတယ်လို့ပြောလို့ဆိုတော့ကအလုတ်လေးလုံးရင်းနဲ့ဆံထွေးစားနေတဲ့ဒါနှစ်ခုကာလာကအရင်မဝေးဘူးအချိန်ကာလအဖြစ်ဒါပေမဲ့ဒီနေရာမှာဆိုလို့ရှိရင်ကြောင်းတက်ရင်းနဲ့အချိန်ပိုင်းအလုတ်လုတ်တယ်တို့နော်ကြောင်းတက်ရင်းနဲ့အချိန်ပိုင်းအလုတ်လုတ်တယ်တို့ဟုတ်ပလားဒါပါတော့အလုတ်လုတ်ရင်းနဲ့စာပြန်တင်ပေးတယ်တို့ဟုတ်ပြီနော်အလုတ်ကလည်းတစ်ဖက်မှာလုံနေတယ်အလုတ်ကလည်းတစ်ဖက်မှာကုမ္ပဏီမှာအလုတ်လုတ်နေတယ်ညဘက်ချမ်းကိုအားတဲ့အချိန်ဒီမှာလေစာပြန်ပြီးတော့တင်ပေးတယ် နော်ဒီလိုမျိုးအခြေအနေမျိုးမှလည်းတုံးလို့ရပါတယ်နော်အကျောင်းတက်ရင်တဲ့အချိန်ပိုင်းအလौလုတဲ့တို့အကျောင်းတက်ရင်တဲ့ကိုရဲ့မေဂျာတက်ကတူကိုတက်နေရင်နဲ့မှကိုရီးယားဘာသာစကားကိုလေ့လာတယ်တို့ဟုတ်ပြီနော်အလौလုရင်းနေမှာအလौလုရင်းနေမှာကျောင်းတက်တယ်တို့ဒီလိုမျိုးကိစ္စရဲ့အကြီးကြီးတွေနှစ်ခုကိုလည်းတပြိုင်နက်တည်းလုပ်နေပါတယ်ဆိုတဲ့အခါမှာလည်းဥဉျွန်စော်ကိုတုံးလို့ရပါတယ်အဲ့တော့အချိန်ကာလအပြင် အာခုနကလိုအရှေ့အရလူပြောခဲ့သလိုမျိုးတချင်းဆိုရင်းနဲ့ပီယာနိုတီးတဲ့လို့နော်ရေချိုးရင်းနဲ့တချင်းဆိုတယ်လို့ဒီလိုမျိုးကိစ္စအသေးလေးအချိန်တိုကာလတို့နှစ်ခုကိုတပြိုင်တည်းထလုံနေတယ်ဆိုတော့ဖို့ပြချက်မျိုးမှလည်းဥမြန်စောတုံးလို့ရတယ်လို့အခုလိုမျိုးပြောတဲ့ចောင်းတည့်ရင်နဲ့အချိန်ပိုင်းအလုတ်လုတ်တယ်လို့နော်ဟောပါပြီအာဒီအလုတ်လုတ်ရင်းနဲ့မှအလုတ်လုတ်ရင်းနဲ့မှစာပြောင်းတင်ပေးတယ်လို့ဒီလိုမျိုးကိစ္စရဲ့ကြီးနှစ်ခု၄

학교를 다니면서 아르바이트를 해요. 그래서 피곤해요. 학교를 짜고 다니면서 따인네 아르바이트를 해요. 제이마고러우 그래서 피곤해요. 알아맨데아시우서리고다러디 나래도 로주사바나우라아자바메 아롱고 E